တရားရှင်နဲ့လုပ်ငန်းရှင်ဆိုပြီးတော့နှစ်ခုခွဲရတာပေါ့နော်တရားရှင်ကတော့ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏနာယုဆိုပြီးဆက်သွားတာပေါ့ဗျာထောက်လျှောက်တရားရှင်ကတော့နော်လုပ်ငန်းရှင်ကတော့သူ့ဘိုင်းနဲ့သူခေါ်ရတာပေါ့နော်အတိတ်ကခန္ဓာအဲဒီငယ်လေးမှာအဝိဇ္ဇာပြည့်စင်ရာသင်္ခါရတွေလုပ်တဲ့ဘောသင်္ခါရလို့တော့ဟောဒီမှာအတိတ်ခန္ဓာလဲဒီလိုက်ကိုကံအားလေးရောဆိုပါဘောဗျာနော်ဒီမှာတော့တရိစ္ဆာန်ဖြစ်ပြီးနေဟိုမှာကုသိုလ်လို့တော့လူဖြစ်ရင်ဖြစ်မှာဘောနတ်ဖြစ်ရင်ဖြစ်မှာဘောဒီမှာလူဆိုရင်လည်းအကုသိုလ်လို့တော့လဲငရဲဖြစ်ခြင်းဖြစ်မယ်တရိစ္ဆာန်ဖြစ်ခြင်းဖြစ်မယ်ကိတ္တဖြစ်ခြင်းဖြစ်မှာဘောဟုတ်တယ်မလားအဲဒီမှာလူဒီမှာသမထလို့တော့ဒီမှာမြမာကြီးနဲ့ဖြစ်ခြင်းဖြစ်မှာပေါ့အဲကြောင့်ကံအားလျော်စွာကောင်းတာလို့ရင်ကောင်းတဲ့အကျိုးပေးမယ်မကောင်းတာလို့ရင်မကောင်းတဲ့အကျိုးပေးမယ်မကောင်းတဲ့ကောင်းလို့ရင်ကကောင်းတာလုပ်ကြရဲ့မကောင်းတာလုပ်ရတော့ရှင်းပါတယ်ကုသိုလ်ကမကောင်းတဲ့ကောင်းဆိုတာဘယ်လိုဥစ္စာလဲဟောကုသိုလ်ရဲ့အကုသိုလ်ရောတာအကုသိုလ်ရဲ့ကုသိုလ်ရောတာပေါ့နော်ရောရောနှုံးတော့လုပ်ခဲ့တာလေပေါ့နော်ကုသိုလ်ရဲ့မှာအဖြူထဲမှာအမဲရောတာရှိတယ်အမဲထဲမှာအဖြူရောတာရှိတယ်အမဲထဲမှာအဖြူရောတာတော့တော်သေးတာပေါ့ဗျာအမဲလို့ရင်းနဲ့အဖြူလေးပါတော့ခွေးနဲ့ကြီးပဲဆိုတော့မလှဘူးပေါ့ဂုတ်ကြားလေးဆိုတော့နည်းနည်းလှတာပေါ့ဟုတ်တယ်မလားအဖြူရောတာနော်ခဲရကြောင့်မလို့အမဲထဲမှာအဖြူရောတာတဲ့ဘုန်းကြီးတို့ဟို6ဝါလောက်ကကြောင်းထိုင်ကြည့်ရဒီလုပ်သားတွေပေါ်တဲ့တင်းကြီးကျော်ပေါ့ဘုံလုံးရောင်နှုံးမျိုးနဲ့တင်းကြီးကျော်ရွာကြီးမှာတဝါဆိုပြီးထိုင်တာ73ဝါတောင်ကြာအဲဒီမှာကျောင်းတိုင်းတော့သူတို့ဂျမ်းနေတိုက်ကြမယ်ဂျမ်းတက်တယ်ဆိုတာဘုဘတိရောပေါင်းနေဆွဲသွားတာပဲငားတွေကိုရင်းနေထောင်ပြီးတော့ဂျမ်းတိုက်တယ်ခေါ်တာပေါ့ရင်းနေပဲတော့မယ်ဆိုဘုံကြီးနေပြင်ပြီးတော့အလိုလောက်တာပေါ့ဗျာဒါဆိုတော့ကျေးဇူးကမေတ္တာပို့အောင်ဘယ်လိုလုပ်ဖို့ ਆ လဲဆဲတယ်လည်းကျန်ညာပေးတာဘယ်လိုပို့ရင်ကောင်းလဲသူကငါးဖမ်းပါညာများရခြင်းလို့ဘုန်းကြီးတို့ပြင်တာကုသိုလ်လုပ်တာအဲဒါလည်းကဲအဲ့ဒါကျေးဇူးကဘယ်လိုမေတ္တာပို့အောင်ဘုရားခက်တယ်အောင်နော်အဲ့ဒါအမဲထဲမှာအဖြူရောတာပေါ့ငါးဖမ်းပါကအမဲဘုန်းကြီးပြင်ဆုံးကတာကအဖြူပေါ့ဗျာအဲ့တော့ဘုန်းကြီးကမေတ္တာပို့တော့ကိုယ်ကိုစိတ်နဲ့ကြည့်ပြီးတော့အပြည့်မရှိအောင်လုပ်အောင်ပါပေါ့အဲဘုန်းကြီးရတော့ပို့တယ်အင်းတကြီးရလဲငါများများရအောင်ဖန်ငါရရလဲလွတ်အောင်ပြေးကြဟောတော့ဟောတာမေတ္တာပို့ရတာမေတ္တာပို့ရတာသူကလည်းငါမရဘူးရှုံးရင်ဘုန်းကြီးနေနောက်ပြင်းမှာပြင်းတော့မှာငါများများရအောင်မေတ္တာပို့ရတယ်ကိုယ်ကပါတခါသဘောတူပါအောင်နဲ့တတ်တယ်ကဲအဲ့တော့အင်းသိကြီးရလည်းရောင်းဖန်။ငါရီရလည်းလွတ်အောင်ပြေးကြ။ဆိုတော့ဘယ်မှမပါတော့ဘူးဟုတ်လားမဟုတ်လား။နော်။အဲ့လိုမေတ္တာပို့ရတယ်။ကဲအမဲတမ်းမှအဖြူရောတာတချို့။နတ်ဒီပါးလေးစားတော့ဝဲဒီပါးလေးထိတ်ထူစားတာတားတာ။ဒါအမဲပေါ်နဲ့စားတာလေ။နော်။ဒါရင်းနေလို့ဘုန်းကြီးကြောင့်တော့ကွာဥုံသေးဆုံးလေးတော့တို့ပို့လိုက်ကြအောင်တို့ကိုယ်ွယ်တယ်ဘုန်းကြီးစားပါသေးတော့ဆိုဘုန်းကြီးတော့လာပြီးတော့အဖြူလေးရောတာပေါ့ဗျာအမဲတွေမှာပါရောတယ်အေးပေါ့အမဲတွေမှာအဖြူရောတာလေနော်ကဲအဲ့ဒါအဖြူထဲမှာအမဲရောတာရှိသေးတယ်အဲ့ဒါတော့နားဖို့ကောင်းတာပေါ့ဗျာအလူကြီးလှူတာအကြီးကျယ်မတ်တက်ကြီးထိုးပြီးတော့တက္ကနဲ့တက္ကမနဲ့ပထမတိုင်ပင်လိုက်တယ်တကမတရားမထုတ်ဘူးတကားတော့တရားအထုတ်ဘူးတာပေါ့တကားအထုတ်ဘူးတော့တကားဘာနဲ့လူကျင်လဲဆိုတော့သူကတရားပွဲလေးနဲ့သစ္စာတရားပွဲလေးလုပ်ပြီးတော့လူကျင်တာပေါ့ဗျာဒါနဲ့ပဲဘုန်းကြီးနေလိုက်ပြင်တာပေါ့သစ္စာတရားလည်းကျုပ်လည်းပါသွားတာပေါ့သုံးပါးပြင်နဲ့သုံးညဟောပြီးတော့အလူလူမယ်ဆိုင်းမထည့်ဘူးရှင်လောင်းလေးလည်းအကုန်ကြက်သက်တာမလှဲ့တော့ဘူးရဘူးလားရှင်ပြုတယ်လို့ပေါ့အထူးထဲမှာအမဲမရောဘူးပေါ့ဗျာမန္တကြီးကြီးထိုးကိုင်းနေတယ်ဦးမြတ်တော်ဆီလို့ဒီပဲလို့ဆီလို့
အဲ့ဒါကျုပ်တို့လည်းရောက်သွားဟိုကြတော့ဆိုင်းရရောက်တယ်မန္တသမ။ဘာဖြစ်လို့လဲမေးကြည့်တော့တက္ကမကိုတဲ့။ဇောသူဇာသားတွေကဒီလောက်ကြီးကျယ်ကုန်ကန့်ခံပြီးသိန်း340ကုန်ခံပြီးတော့ဆိုင်းလေးမှမဆိုင်ရင်ကောင်းမလား။ပြင်းစရာကြီးကောင်းတယ်ပေါ့။ဆိုင်းတဲ့ပါ။ဟိုရွာဒီရွာဖိတော့လည်းပဲကျမတို့ကျွန်တော်တို့တက်တဲ့ပြောင်းလာစားမှရှက်တယ်တဲ့။ရင်းတကောင်နဲ့ရှင်လောင်းတစ်ပါးပေးမှရှင်ပို့ရင်းနဲ့စားလို့ရတော့မှာပေါ့အဲဒါတက္ကမကိုသူတို့ကဝိုင်းပြီးတော့တက္ကမဒီမှာဖုံးနေလာပြင်းတယ်သူတို့ကဝိုင်းတွတ်ကြတာပေါ့အဲဒါတက္ကမဟုတ်သားပဲဆိုပြီးတော့ဆိုင်းနေငါမြင်းနေလည်းငါမြင်းရလည်းအကောင်30ရှင်လာပေါ့30ဆိုတော့ဆိုင်းရလည်းပဲအနည်းဆုံးမပြေးရဘူးဆိုတော့လေး5ဒိန်ပေးရမှာပေါ့မန္တကလည်းဒီတိုင်းအချောက်ကြီးနဲ့မဖြစ်တော့ဘူးဆိုင်းပါတယ်ဆိုတော့ခေတ္တဘဝပြောင်းမန္တကလည်းငါရအောင်မှာပေါ့နှခုစီတို့တိုင်ပုံတို့ပါတော့ဟုတ်တယ်မလားအဲ့တော့မန္တန်ငါးရာကတစ်သိဆိုင်းငါးရာကငါးသိမြင်းတကောင်ကလည်းရှင်လောင်းတစ်ပါးတင်ဖို့ရင်ငါးရာအဲ့ဒါဒီကုန်ကြရည်များကုန်တာပေါ့တကွာတော့ဘုန်းကြီးကိုသူတို့ချက်ပြောတော့ဒီအဲဒီကတော့သတိတန်ဖယ်ဒီပိုင်းမပေါ်သေးပါဘူး CYC ဒစုံနဲ့ငွေတသောရပ်ဖနတ်ချီးပေါ့ချင်းနဲ့ကမင်းအဲဆိုင်းလဲပါလာတော့ဘုန်းကြီးကလှုပ်တော်တာပဲအဲ့ဒီကနှုတ်ဘုန်းကြီးကနှုတ်လိုက်တာလူဝေဝုစုဘုန်းကြီးနဲ့တရားမဟောတော့ညာတရားပြစ်သွားပြီဆိုင်းပါတော့အဲ့ဒီမှာတကလာတော့ချင်းတော့ချင်းကြလေးထဲမှာအောက်ကမုတ်စီကြောငါးချက်ခံအဘုံကပေါပေါဆုံးငါးလုံးထက်လာပြီးတော့ချိတ်စာအိတ်ကလေးကအဲ့လိုကလည်း85ချက်ခံကအကြီးဆုံးဆိုတော့ကျတော့ဆိုရင်တော်တော်ဖောင်းရမှာပေါ့ဗျာ။စာရေးကလေပတ်စာရေးကကတ်နေ။မဖောင်းဘူး။ဖောင်းလား။မဖောင်းဘူး။ဖောင်းတော့ဒါနဲ့ပဲအလူတွေကကလည်းကကြည့်ရတော့မှတထောင်ပဲရှိ။ငွေရတထောင်တထောင်ရတယ်ပါဖြစ်သွားလဲ။တထောင်။ကြောက်ချင်းကြီးမလားပြောင်းနေတဲ့စီဝိုင်းစီတို့ဖဏတ်တို့ရက်တို့ထီးတို့ကလည်းမတွေ့တော့ဘူး။သူ့စားပါရောက်နေတဲ့မုတ်စီကျော်ငါးချက်နဲ့ဘောဘောဆုံးငါလုံးရောက်ပြီ။ဒါနဲ့အလှစကမေးတော့အရှင်ပြားကြီးတဲ့ဆိုင်းရလဲဘုန်းကြီးကနှုတ်ရတာပဲ။ရင်းလို့လဲနှုတ်ရတယ်ခင်ဗျာ။ရှင်လောင်းသားတဲ့စီကလေးတော်လဲနှုတ်ရတယ်ခင်ဗျာ။လူကြီးအများကြီးကတော့ချက်တော့တဲ့အပူကပလင်းမဟုတ်တော့ဘူးဘုံလိုက်ကြောင်းလို့ဘုံဘိုးလဲနှုတ်ရတယ်ခင်ဗျာဘုန်းကြီးက။မာတပြင်လာလဲနှုတ်ရတယ်ခင်ဗျာအကုန်နှုတ်လိုက်တော့အရှင်ပြားတို့အဲ့ဒါတက်အဲ့ဒါတထောင်နဲ့မုတ်စီကျော်ငါးချမ်းနဲ့ဘောဘောဆုံးငါလုံးပဲပြန်တော့တယ်။ကဲဘယ်ရနှုတ်တာဘယ်ရနှုတ်တာကဲဘုန်းကြီးရဲ့နာမည်ပေါ်ပြီးမှခင်ဗျားတို့နှုတ်အားလားဆိုင်းဘူးဘယ်ရရနှုတ်ဘုန်းကြီးရရနှုတ်ဟုတ်ပြီမန္တပြင်းတော်လည်းဘယ်ရရနှုတ်ရှင်သာတော်လည်းဘယ်ရရနှုတ်ရှင်လောင်းသာတော်လည်းဘယ်ရရနှုတ်ဘုန်းကြီးရပနဲ့ပေါ်ရောက်နေပြီပြောမှမပိတ်သေးလို့ပြောပိတ်ခါတောင်းတော့ဘယ်ရရနှုတ်အဘူကံဘုံတော်တော်လည်းဘယ်တည်းကနှုတ်နောက်ဆုံးရုပ်ဆုံးကွဲတော်ဘယ်တည်းကနှုတ်အနှုတ်လိုက်လားခင်ဗျားတို့ကဲဘုန်းကြီးကနှုတ်တယ်ကဘာပဲကြံတော့ဒီအဲ့ဒါပဲကြံတော့တယ်ဘာပဲကြံတော့လဲဒီအဲ့ဒါပဲကြံတော့ဒါနဲ့ရှင်ကြည့်လိုက်တော့ကျုပ်တို့ကတထောင်မြင်းရ၅တောင်ဆိုတော့ကျုပ်တော်မြင်းဖြစ်ခြင်းနဲ့စိတ်ပေါက်ပါရှင်ငါတော့ရတာဟုတ်ကဲ့ငင်းကတော့မြေကြီးခြင်းနဲ့စိတ်ကပေါက်လာတယ်။သူကငါတော့ကျုပ်ကဘုန်းကြီးချင်းနဲ့မြင်းချင်းနဲ့ဘယ်လိုကြီးတော့။ဆင်းမဖြစ်ရလေ။နော်။ပြောတော့ဘယ်လိုပြောတော့မှလဲ။ဝတ်သားကြည့်ရတာအချိန်300ကျော်ကုန်သွားတယ်။ဘုန်းကြီးနေဖုန်းပေးသွားတာ။နာမည်ကြီးကဘုန်းကြီး။တကယ်စားတော့ရွာကြီးကလူတွေကြီးမပြီးသားတာပဲ။ဘုန်းကြီးကညောင်းတာနဲ့မစားနိုင်ပါဘူး။နာမည်ကြီးကဘုန်းကြီးလူလိုက်ကသိန်း600 300ကျော်သိန်း300ကျော်ကုန်သွားပြီလို့ဘုန်းကြီးပါရ။ဘုရားကြီးကြောင့်ငါကြက်ရဲ့။ဘောမောဆုံးငါလုံးရဲ့။ငွေရတစ်ထောင်ရဲ့။ဒါလေးရတယ်။ငင်းဖို့တော့မရဘူး။နာမကြီးကဘုန်းကြီးလေး။ဒါတော့ရွာလေးကလူတွေပြုဖြစ်သား။အဲ့ဒါစားအောင်မကောင်ပလတ်စရိနဲ့ထည့်ပြီးယူသွားကြတယ်။ဘယ်လောက်ဆိုတာလဲ။နာမကြီးတော့ဘုန်းကြီးသမင်းနဲ့တာဟုတ်လား။အဲ့ဒါအဖြူထဲမှာပါရောတာလေ။ဒီလေကုသိုလ်ဘယ်လိုရမှာမို့လို့လဲသူစားကဘုရားကြီးကုန်းခန္ဓာ
တကယ်ဆိုဘုန်းကြီးတွေသင်္ကန်းတွေလူပြေကြတယ်လူဆောင်တွေလူချင်းတော်တွေလူနောက်ဆုံးကိုတော်တွေလူချာချီသုံးခံမျိုးကြတယ်မင်းတို့ဘွားတို့လူမကောင်းဘူးလားဘုန်းကြီးတွေမဘုန်းကြီးတွေများသုံးရတာပေါ့ဒါကြီးကျွေးပါရှားနာဆိုပဲချက်ကျွေးမတတ်ကျင်းမဲ့စားဆိုင်သွင်းမဲ့စားအဲ့တော့ဘုန်းကြီးကလည်းဆိုင်သမားတွေအဲ့ဒါကတော့ဟောမိတာပေါ့ဗျာနာမည်ကဘွားဆိုင်တဲ့ဘာဆိုင်တာလဲအလူချင်းလူမတွေနိဗ္ဗာန်သွားမယ့်ဥစ္စာကိုမြန်မာသူလို့ဆိုင်ထားတာအပြော်ပါလို့ဆိုင်ရအဲကြောင့်နာမည်ကဆိုင်လို့ခေါင်းရဆိုတာဆိုင်သမားတွေကမခံနိုင်ခေါင်းယူချောက်တယ်အရှင်ဘုရားဒိဋ္ဌိရသူကလည်းမဆိုင်ပါဘူးဗျာတရားပြပါလေဘာတရားပြတာလဲခင်ဗျာတော့ဒီဘုံမှာဟုတ်တယ်မလားဒီလိုနဲ့သာဝေကတွေညွတ်ပြီးတော့ဘုံလေးတွေကြီးပါတယ်ဘုရားပုံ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 အဲ့ဒါဖြစ်ပြချင်းရင်မနေရတာပေါ့ခင်ဗျာဒီဘုံမှာဒီဘုံမှာဩသူတို့ကလည်းတရားပြပါတယ်ဗျာသူတို့တရားပြတာအနေနဲ့ပြောတာများများမဟုတ်လားဟုတ်တယ်မဟုတ်လားခင်အချိုးပေးမယ်တဲ့အကြီးကျယ်ဆိုင်နဲ့ဘုံနဲ့ဝတ်သားမှအကြီးကျယ်တကားတဲ့အချိန်300လောက်ကုန်အောင်လှူတဲ့အတွက်ကြောင့်အကျိုးပေးမယ်တဲ့ဆရာတော်ကြီးကဘာဖြစ်မလဲဆိုလို့ရှိရင်မင်းဖြစ်မယ်တဲ့ဒီလောက်ကြီးကြီးကျယ်လှူတာဘာမင်းဖြစ်မလဲဆိုတော့လူပြည်လည်းနတ်ပြည်လည်းမဟုတ်ဘူးဓမ္မပြည်မှာလည်းမဟုတ်ငရဲပြည်မှာယမမင်းကြီးလုံလာတကားကြီးဘာဖြစ်လို့မင်းဖြစ်မှာငရဲပြည်မှာမင်းဖြစ်မယ်ငရဲယမမင်းကြီးလုံလာဘာဖြစ်လို့မလုံချင်တာငရဲပြည်မှာမဟုတ်လို့ဘာမဟုတ်ဘူးသတ်မရလေလက်စားလို့မရလို့နေမှာပေါ့ဓမ္မမို့လို့ရှိရင်လေတဲ့ရေကြီးထဲမှာရှိတဲ့သမုဒ္ဒရာထဲမှာရှိတဲ့တောက်တံဗရမယာရွှေငွေတွေအကုန်လုံးကံပိုးရှိတဲ့ပစ္စည်းတွေကိုပိုင်နဲ့ရွှေနဂါမင်းကြီးလောက်ပဲဒါပြီလို့ဟောတရိစ္ဆာမို့လို့အကြီးကုန်ကြီးနဲ့မို့လို့စတော့စပါတယ်ရွှေနဂါမဆိုတော့ဓမ္မမို့လို့ရှိရင်လည်းဘယင်စည်းတဲ့ရှင်သူတော်ကြီးလုံမလား။ဘာဖြစ်လို့။ဩဘယင်ကျော်ပေါ်တယ်မှာဆိုတော့တော်ပေါ်တယ်မှာ။ကဲဓမ္မမို့လို့ရှိရင်လည်းသုံးဓာတ်ကြိုက်ပေါ်ဗျာဟိုတုန်းကသုံးဓာတ်တည်းများတာဟုတ်။ဓာတ်ကြီးနဲ့ဟလာစင်ကလေးပါနဲ့အိတ်နန္ဒာကြီးနဲ့ရေမိုးချိုးဒီနေ့ကာဘီယာလည်းနှစ်ခွက်သုံးခွက်အမေသားလည်းသုံးလေးဆိုင်သာစားရတဲ့ခွေးဘူးခွေးကျော်လေးရောမဖြစ်ချင်ဘူးလား။အဲ့ဒီလိုခဲတိုင်းတဲ့နေရာလို့လားဂရိဘာနဲ့အိယာလားနန္ဒာကြီးနဲ့ရေမိုးချိုးကတနေ့ကပြီးသုံးခွက်သောက်လားအမေသားတွေပါရောစားလားပြီးတော့လဲမာစီတီတို့နင်းနင်းကလူစားတို့ပါလို့စီးရတယ်သူကသခေးညာခွေးဒီကြတဲ့ကောင်မလေးတွေချောချောလတ်လတ်တတိသမီးလေးတွေကပါဖက်နန္ဒာလဲခံရသေးတယ်ဘာလို့မခံနိုင်ဘူးလားအဲ့ဒါတော့မခံနိုင်တာဘုန်းကြီးကြားဘူးတဲ့တော့ဝါလေဖုန်းကြီးတက်လာတော့မြို့ရောက်တော့ကျောင်းသားတယောက်ကလာတာခေါ်တယ်ကျောင်းသားဟိုကြည့်တည်ကြည့်တော့သုံးတက်ကြဟိုးပုံမှာပေါ့ဝါလေးခွေးလေးကိုဖက်ပြီးတော့နန်းနေတာကောင်မလေးချောချောလေးရအဲ့ဒါပြီးတော့ဖုန်းဖုန်းမဟိုမှာကြည့်တာဘာလဲပါသူ့အတွက်နန်းနာမင်းကဘာဖြစ်လဲဒီတော့ခွေးပြင်းရှင်လို့ပြအခုဖြစ်ချင်းနေတာကောင်မလေးနားခံနေတာပြိဿဖြစ်တော့သူမသိဘူးကောင်မလေးနားခံရပြီးရောပေါ့ဗျာနော်ရှိတယ်ဖြစ်ချင်းနေလူလေခင်ဗျားတို့ကမပြေချင်แกไอ้น่ะอเมริกามาอยู่ย่อได้จองนี่ก็ล่ะบะอยู่แล้วมาเมย่อล่ะดิเนาะแกทีมาเวรนาที่อ๋องมะเนี่ยยောက်ตัวไปเนาะดูผิดแต่ปู่กูนัดผิดแต่ปู่กูเปมาผิดแต่ปู่กูเมย่อผิดแต่ตริษันผิดแต่ปริตาผิดแต่อดุระกะผิดตาพ่อกันอ้าเลียวตัวพ่อเนาะอเมริกาที่ยောက်ตัวแกทีนี้တော့ไอ้ขันธ์5บาแล้วมาบาป้าล่ะเลยสรเอาอขันธ์6บาไม่ป้าล่ะอูล่ะအကြီးချောင်းသွင်းမှန်တကားကောင်းစွာတသင်ထားတဲ့အဲခမလို့ပြောလို့ခဏပါအကြီးချောင်းဆိုဘလူရတဲ့ပြကံအပ်တပြည့်ကဲမျက်စိအကြီးလေးကရန်ကုန်မှာရှိတဲ့ဆရာဝန်ကြီးညလှုပ်လို့ရမလားဒီသူကတတ်ပညာရှင်တွေဘဘူးဆရာတွေကလှုပ်လို့ရမလားဘလူကထည့်ပြလိုက်ကြတယ်ဗိုက်ကမကံထည့်ပြလိုက်တာကံမသားရုပ်ကြီးဘူးဗျအကြီးချောင်းဆိုရကံတော်ဖြစ်တဲ့ရုပ်ကြီးနော်ဒီရောက်တဲ့ပါတော့အခန္ဓာ6ပါးပါတော့အတိုက်တတ်တယ်နဲ့မတိုက်ဘူးလားအပွင့်တတ်တယ်မပေါ်ဘူးလားအေးအခန္ဓာအတိုက်တတ်အပွင့်တတ်3ပါးပေါင်းစုံတာဖတ်တာခံစားတော့ဝေဒနာဆိုတော့ဟောမြင်ခန္ဓာ5ပါးကြားခန္ဓာ5ပါးတွေပေါ်လာတာပေါ့ပေါ်ပြီးတော့ဒ
ဒီနေရာမှာဒီဆက်မှာတရားမရှိဘူး။တရားမရှိတော့မြင်ပြီးတော့ခင်မယ်ဆွဲလမ်းမယ်ရအောင်အထုတ်မယ်။ဟောရှေ့အကြောင်းကမျက်စိနဲ့ဆင်းတဲ့တိုက်တာကရှေ့အကြောင်းမြင်စိတ်ပေါ်တာကအလဲတရားမတို့လို့ဆက်တာကနောက်အကြောင်းအဲ့ဒါရှေ့အကြောင်းတော့ဘုရားပြည့်စုံကဗုဒ္ဓရီတော်ဟုတ်တယ်မဟုတ်လားဘုရားပြည့်စုံကဗုဒ္ဓရီတော်ပယ်လို့မရဘူးမျက်စိရှင်အစင်းတိုင်းမှာပဲနားရှင်အသံတိုင်းမှာပဲဘယ်လို့မပယ်လို့မရဘူးအဲနောက်အကြောင်းဖြစ်တဲ့ဟောဒီ၃ခွက်ကိုတော့ပယ်လို့ရတယ်မင်းလေဒါ၃ခွက်ပဲပြင်ရမှာပဲနှိဘက်တော့သွားမပြင်နဲ့မရဘူးဟုတ်တယ်မဟုတ်လားนิพพานกินโลยะล่ะทําไม่อยากรู้เนาะยาราแล้วนี่มันไม่ลึกมันละเนาะดีไม่ได้นี่ก็บลูก็ตบอจักนี่ทุกข์ทรมานนี่มาดีโตไตเนี่ยสู้ไม่ผิดหูล่ะชี้ได้ล่ะหอมมาตะละดีโตไม่ได้เนี่ยส่วนหอมมาตัวกูบลูโทๆบลูโทๆโทกินไหนโทไม่ผิดหรอกกูก็ตอตอกูกู้ซ้ายเนี่ยละทุกข์ซาชุบแต่ไม่ได้เนี่ยใช้แต่ตัวละใช้ดีดิเนาะชี้ได้แต่ชี้น่ะไม่กลางล่ะชูลูกสู้กูร้องกลางดีแต่อาจารย์ป่ะยังไม่เจอดากูบ่เข้าหรอกมะล่ะဒီမိုက်တိုင်းကလာလာဖြည့်နေတယ်ဒီလိုမိုက်တိုင်းဆိုရင်မကောင်းတာလည်းမပြီးနေဘူးဒီမှာအဲတော့သွားချခိုင်းအောင်ပါအဲ့လိုရထိုးကကြည့်ရတာမလွယ်ဘူးဟုတ်တယ်အလုရှော့အောင်လုပ်နော်ဒီမှာသွားတိုင်းလာတည်ရတယ်မှာဘုရားမကိုကိုကိုနဲ့ပါမှာပဲကျင်းနေတယ်ဒါဆိုကြက်လည်းကြက်နေတယ်ဒီနောက်ဆုံးလို့လည်းမရဘူးခဲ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 ဟာအဲ့ဒါကြောင့်တိတ်ဘူးဝအတံမဝင်နေဘူးအဲပရိစ္ဆေသမုပ္ပါ6လုံးပိစ္ဆုတ်ပံအကြောင်းကြောင့်ပေါ်တဲ့ပိစ္ဆုတ်ပံအကျိုးသာလူသုံးတော့ပိစ္ဆုတ်ပံပဋိစ္စပိစ္ဆုတ်ပံသမုပ္ပါပေါင်းလိုက်တော့ပိစ္ဆုတ်ပံပရိစ္ဆေသမုပ္ပါ6လုံးပြီးဖို့လိုတယ်ဟုတ်လားယမနိယဥနာတိခန္ဓာတော့ဟောပြီးသွားပြီဒါရထားတဲ့ခန္ဓာကြီးဒီဥနာတိဒုက္ခတိစ္ဆာအခုဖြစ်ပြဒုက္ခတိစ္ဆာဟောရတော့ဒီနေ့နော်၄ရက်တောင်ရောက်လာပြီဟုတ်ပြီနောက်တစ်ခေတ်နေ့နုနုနုပြီးသောတာပန်ဖြစ်ပုံတရားကံဖြစ်ပုံသူ့နေနဲ့တူပေါ့ဗျာဟောအောင်မှာဟုတ်တယ်မလားခေတ္တနဲ့အဲ့ဒါလေးကိုပရိစ္ဆေသမုပ္ပါ6လုံးလေးကိုသင်ရမယ်သင်ပြီးတော့မှဒီဘက်ကတဏှာကိုရအဲ့တော့ခက်တဲ့ဘက်မှာတပည့်တော်နေမယ်အရှင်မြတ်တို့ကလွယ်တဲ့ဘက်ကဖတ်တာအစားပေါ့ဟောဒီလိုဆိုပြမယ်နော်သက္ကုသပရိစ္ဆာရူပိစ္ဆာဥပိစ္ဆတိသက္ကုဝိညာဏံဒိဏံပင်ကတိဖတ်တော်အဲ့ဒီအောင်ဒီပြီးတော့ဆုံးမှာဟောတခါကြီးအဲ့တော့ဒီဘက်ကကြီးဖတ်တာပိစ္ဆေယဝေဒနာဝေဒနာပိစ္ဆေယတရားမရှိတဲ့အတွက်ကြောင့်တဏှာတရားမရှိတဲ့အတွက်ကြောင့်ကိုပြီးပြီးဆိုပြီးနောက်တော့ခင်ဗျားတို့ကပြီးကဝါနေကြဆိုတော့ဝါတတ်တယ်ဘယ်လိုဝါလဲဆိုတော့ဝေဒနာတရားရဲ့တရားတဏှာမေဝါဒတဲ့ဟုတ်ကဲ့မလားမဝါနဲ့ဒီနေရာမှာပေါ်သွားမှာဝေဒနာပိစေယတရားမရှိတဲ့အတွက်ကြောင့်တဏှာပိစေယဥပါဒနာဥပါဒနာပိစေယကာမဘဝဟောတဏှာဥပါဒကံနေစုနေတာတရားမထုတ်တဲ့ပုဂ္ဂိုလ်တွေဘာတွေစုနေလဲဒီနေ့စုနေတာပဲတဏှာဥပါဒတရားမှအမထုတ်တာဟုတ်ကဲ့အဲ့ဒါကြောင့်မလို့ကလေးသေးတာနဲ့လူကြီးသေးတာနဲ့ငရဲအတူရောက်ကြတာဘလူကပိုးခံရတယ်။ဘာဖြစ်လို့လဲ။ဝေဒနာဥပါဒကံညာလို့ပေါ့ဗျာ။အဲ့တော့လူကြီးသေးရင်ကြောက်ရတယ်။ငရဲမှကြာမှာကလေးသေးရင်တော့အာဟုတုနဲ့တော့ခဏပဲခံရမှာ။ဒါကလေးနဲ့လူကြီးကုတုအာဟုတုဘယ်ရများရတော့။မယုံရင်ခင်ဗျားတို့အဖွားကြီးတယောက်နဲ့ကလေးတယောက်မေးကြည့်ပေါ့။ကလေးလေးရင်မေးလိုက်ဘုရားရှင်နာအုံဒီလေးကိုဟဲ့တော်လေးဒါပါလဲမြည်ကြည့်ကလေးကအမှန်တန်ကြောတဲ့အုံဒီတဲ့ဘယ်လိုပြောလို့မပြီးမှမပြီးတာအုံဒီလို့ပြောမှာပေါ့အဖွားကြီးမေးကြည့်ပါလားဘာလို့မင်းမကြီးကြီးညာဘွားကြီးကဘာနဲ့တယ်ကလေးကြတော့ဘယ်လိုမှန်လဲဒီအဲ့တော့ကလေးကပြင်မကြလူကြီးတွေပြေကြမှာဆိုပါလေဟုတ်ကဲ့ပါလားဘယ်အရှိဝမအားလဲနင်းနေတော့မှလာမို့လားရေခဲတိုင်းဆိုကြည့်မယ်ဗမာလူတို့မျက်စီနဲ့ဆင်းတဲ့အတိုင်းမြင်စိတ်ပေါ်သုံးပါပေါင်းစုံခံစားပြီးတော့နေတဲ့နေတဲ့ပြီးတော့ဆွဲလန်းဆွဲလန်းပြီးတော့ရအောင်အားထုတ်ဗမာလူပေါ့ကဲပါလိစီလိုက်မယ်နော်
Sakon-san-pa-de-sa-ru-be-sa-u-be-sa-de-sa-ko-ve-nyan-nam-te-na-de-ga-di-pa-do-su. ဒါနာဥပါဒံကံဒီစုနေကြတာပဲအိမ်မှာကုသိုလ်စုတဲ့လူကနေပါတယ်ဆရာကိုကြည်ညိုမျက်စိနဲ့ကြည်ပန်းလေးတင်ပါလေတင်ပါလေတင်ရီတင်တဲ့လူကရှားပါတယ်ဘုန်းကြီးစွန်းလုံးတဲ့လူကနေပါတနည်းတည်းအဲ့ဒီအချိန်လေးကနေပါပါရီကြီးသမီးလေးကြီးမြီးလေးကြီးဝါလမေးလေးပြန်ကြည့်လင်သာကဇနီးမယားကြီးဇနီးမယားလည်းလင်သားကိုအရေးကြီးနေကြည်နေတာပေါ့ဗျာ ကြည့်နေတော့ကုသိုလ်ရစ်ချက်မလားအကုသိုလ်ရစ်ချက်ခင်နာပါလေတဏ္ဏသူရှိမှဖြစ်မဲ့ဆိုတာကဩသူ့ကိုပြုစုရမှာပဲဆိုတာကအေသူ့တို့ရိရှာဖွေးရလူဖို့စားဖို့တော့ဖွေးရှာတာကမ္မဘဝပေါ့ဗျာအဲ့ဒါနေနဲ့အချိန်ကုန်နေကုသိုလ်နဲ့အချိန်ကုန်သလားအကုသိုလ်နဲ့အချိန်ကုန်ဒါခင်ဗျားတို့မေးကြည့်မယ်ဘုန်းကြီးကိုကြည့်တာနဲ့သာသမီကြည့်တာဘယ်ကအကျိုးရှိ ဒါခင်ဗျားတို့ကသာသမီကြည့်ကြလားဘုန်းကြီးကြည့်ကြလားဟုတ်ကဲ့ဟုတ်ကဲ့ရှောက်သွားနေပြန်ပြီဒီလာနေနဲ့ခင်ဗျားတို့ရာသွင်းမှာပြန်ကြည့်သာသမီကိုမျက်စိအောက်ကအပြောင်းမခံနိုင်ဘူးဆိုတဲ့စာပဲရှိတယ်ဘုန်းကြီးကိုမျက်စိအောက်ကအပြောင်းမခံနိုင်တဲ့စာဘယ်မှမရှောက်လို့မရဘူးအဲရှောက်လိမ့်မနေနဲ့ဟုတ်ကဲ့ဟောသာသမီကတော့ဟဲ့ ကလေးမေနေသမီးမတွေ့ပါလားနေသမီးအပြူရောင်းနေပြီနော်တခုဖြစ်လာမလွယ်ဘူးဘယ်သွားလဲပြောဩရုပ်ရှင်သားနေနောက်မဆက်နဲ့တွေ့ကြရတယ်အမေပူတာပူတာပူတာအဲတော့နေသားလေးပြောက်သွားလဲတော့ရံပြည့်အောင်မသိဘူးကောင်းပြင်းနဲ့ပြန်လာအောင်ပဲဘယ်သွားပြန်ပြီလဲဦးလားတွေ့သွားတယ်သွားလိုက်ခေါ့ရံပြည့်နေအောင်ပူတာပူတာဖုန်းကြီးကြောင်းရင်ဘယ်သွားလဲမေးလားသူကရှားတယ်သွားလိုက်ခေါ်ဆိုတဲ့လူလည်းမရှိဘူး ဘယ်နှပ်ကျွန်တော်မူမူကျွန်တော်မူမူနေနေဟောဟောဒရာနဲ့တနာနဲ့ကွာတာဦးဗျာဘုန်းကြီးကဒရာသာသမီးကတနာဒီလိုမလားအဲ့တော့ဘုန်းကြီးနဲ့သာသမီဘုရားကြီးမျက်စိရောက်ကကြောက်မခံနိုင်ပါဘူးဒီအခုမှမှန်းလာပြီမျက်စိရောက်ကကြောက်မခံနိုင်ဘူး ကဲဒါနေဖုန်းကြီးသာသမီတယောက်ကိုလူလားမြောက်အောင်ဘယ်နှစ်လောက်ချီရဖွေးထားကလေးမေတွေပြောလေအပြိုကြီးကမပြောရင်နေကလေးမေတွေကပြောမှကိုချီဘူးတာပဲသာသမီကိုချီရတာချီကလူသေးကလူဘယ်နှစ်လောက်လုပ်ပေးရလဲလို့မေးတာသုံးနှစ်လောက်တော့လုပ်ပေးရမှာပေါ့နော်ဟုတ်ပြီကဲဖုန်းကြီးကိုများများမလုပ်နဲ့တနေ့ပဲချီချီနိုင်လားချက်ချင်းမချီနိုင်ဘူး ကဲသာသမီးကိုချီရှိကလူသေးကလူလည်းလုပ်ပေးရမယ်အပြည့်ကြမယ်ဘုန်းကြီးကိုချီရင်ဘုန်းကြီးကတရားဟောမှမလို့နိဗ္ဗာန်ရောက်မယ်နိဗ္ဗာန်နဲ့အပြည့်ပဲသွားရင်ကောင်းမှာလေနိဗ္ဗာန်သွားကြလို့ချီရအောင်ချီနိုင်မလားဟမ်ချီလည်းမချီခဲ့ပြီခဲ့ပြီနော်အဲအဲ့ဒါမြေစိတ်ကိုဖြည့်ပြမရှိလို့သန္တာဥပါဒါဆက်သွားပြီသူ့ပြီးတိုင်းစံလေးသာသမီးကိုဘယ်နှခါလောက်ရှိမှတယ်လဲ အေးမရနိုင်ဘူးဇနီးကိုလည်းဘယ်နှခါလောက်ရှိမှတယ်လဲမိန်းသားကိုဘယ်နှခါလောက်ရှိမှတယ်လဲညီလေးကြတော့ဘယ်နှခါလောက်ရှိမှတယ်လဲပါပြီဇနာဥပါဒဏ်နေစုနေကြတာသမာစုကအိမ်မှာစုဘယ်သွားမလို့လဲဆိုတော့ဟာနေကြပါဦးမသွားကြပါနဲ့ဦးဟုတ်စုနေကြတာစုနေကြတာကံကြီးစိတ်ဒီသွားပြီဒါပြစ်စုံပံပရိစ္ဆေသမုပ္ပါဒ်ကြီး၃ခုဆက်တဲ့အကြောင်းတွေပြောနေတာနော် ကျက်သွားနားနဲ့တန်းနဲ့တိုင်တယ်သောတိသာပရိသာသတိသောတာဝိညာဏဒိဋ္ဌာသင်္ကတိဖတ်တော်သို့ဒီတယောက်တော့ဒီဟောတာတတ်တာလားမပြောဘူးလေဘုန်းကြီးကတော့ခဏတော့တော့ပြောပေါ့ အဲ့တော့ဘုန်းကြီးကဟောနေခဏတော့တောင်းတလို့တွေးနေမှာငါတို့သုခိုင်းတော့မတွေးရတော့ဘူးဘယ်လိုဆိုရမလဲဘယ်လိုဆိုရမလဲစိတ်ကပူးနေတာပေါ့ဗျာဟုတ်တယ်မလားခဲနာနဲ့တန်နဲ့တာကြီးဈာတိပေါ်ပြီးတော့လေတဏှာဥပါဒံဆက်တယ်ဒီတန်လေးရတဲ့ကောင်းပါလားဘုဒ္ဓံလေးရတဲ့ကောင်းပါလားနော်အဲဒုက္ခနဲ့တွေ့ဖို့ရှုဒုက္ခတုံးတော့မမအီးတို့
ဟုတ်မလားတင်တင်များတို့ချိုးပြုံးတို့ဟုတ်မလားအဆယ်ရာစုနှစ်ကကြိုက်ကြတာပေါ့သွန်သေးသေးနန်းတို့ဘာလို့များတို့ထွန်ရွှေတို့ဘာလို့ပေါ့ဗျာကြိုက်တာပေါ့တို့ကြွခင်းနေကြအခုကျတော့တချင်းနေရဘာဆုံမှန်းတော့မသိတော့ဆရာကြီးခင်ဗျားတို့အခုခက်တချင်းနေနားလဲလားအေးအဲ့ဒါကားပေါ်မှာနားမလဲဘူးဘာတွေဆုံမမသိဘူးကြောင်းသားပါတယ်ကြောင်းသားမင်းသိလားဆိုသိတာဘောဖုံဝဲငါဘာသာပြောပြတာဘာတွေဆုံးတယ်ဆိုတော့ဘာတွေဆိုတယ်ဆိုတော့ तू ကဘာသာပြောမှကျုပ်ကသိရတယ်သူခင်းတဲ့သူကြောင်းသွားပြီဘုန်းဆရာသူကြီးနဲ့ခင်းတဲ့ဒီခင်းနဲ့မတူတော့ဘူးအဲ့တော့တချင်းတွေကြောင်းတယ်လို့တရားတွေလည်းတစ်ပြေးပြေးကြောင်းတာပြီတရားတွေလည်းသစ္စာတရားတွေလည်းတစ်ပြေးပြေးနောက်ဆုံးကျတော့မပီကလာပီကလာနဲ့ဟိုကြောင်းဒီကြောင်းတွေဟောတဲ့တရားတွေကနှွားမိုးတော့မယ်နဲ့ဒီလိုကြည့်ရနော်အဲ့လိုဖြစ်လာတယ်။အရှင်းနေရလဲကြောင်းလာ။ဟုတ်။အရှင်းနေရလဲသလုံးနေတဲ့တခါလဲတချင်းတပုတ်ပြီးသွားတယ်။ဘာမှလည်းဒိဗေမရှိဘူး။ဒါပေမဲ့သူ့ဒိဗေတော့သူရှိကြမှာပေါ့နော်။ဘုန်းကြီးတော့ကားဒီပေါ်တွေသွားတော့လဲကိုယ့်မျက်စိအောက်ရောက်တော့လဲကြည့်မိတာပေါ့ဗျာ။ TV မော့ကြည့်မိတာပေါ့။အဲ့မှာတချင်းနေဆိုတာ။ဘာတချင်းလဲဆိုတော့ဘုန်းကြီးကတော့ဦးချစ်ကောင်းကဦးချစ်ကောင်းကညီခိုးလို့ခုလို့တခြင်းကိုဆိုပြပါလိမ့်မယ်ခင်ဗျာခိုးလို့ခိုးလို့ခုလို့လည်းမသိဘူးခါနဲ့ချစ်ကောင်းအောင်ဆွတ်လာဘောင်းမီနဲ့မျက်မှန်နဲ့မျက်မှန်လည်းအနဲ့နဲ့ပေါ့ဒါကခက်ပင်ပင်၆၆ဘူးဗျာဆန်းလာပြီးတော့တကမိုက်ဆွဲပြီးတော့ထိုးတော့တာငါကနင်းကိုချစ်နေတယ်နင်းကငါကိုမချစ်တော့ငါမှခိုးလို့ခုလို့ဒီလိုโอ้โหดูซะโคโลคุลุนี่แหละอศีมะปีดาที่ชอบสู่ดาวเปียอศีมะปีดาแล้วโคโลคุลุเสกกุนดาวอืมเสกกองเสกกองเอราพอยเนี่ยတွေ့တော့ดูซะโคโลคุลุเนี่ยตะชินเจอดาวเว้ยดูซะဟုတ်တယ်မလားแกๆทุกข์เนี่ยตะชิกုံนี่เปียตัวโนเอาทีจาเนี่ยอะปุรุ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 เนี่ยตะถาโกราชีดีเนาะบาริโดมาไม่ดีมะเนน่าท้องอยู่อ่ะတဲ့ချင်းရည်သူကပါတယ်ငရဒတုဒီနေဆိုဆိုတာကြည့်တာတွေပေါ့နော်တကယ်ကဲဒါနဲ့နားနဲ့ပတ်သက်ပြီးတော့လေတဏှဥပါဒဆက်နေကြတယ်တချို့ဆိုမကြက်ပြီးတော့မဆုံးနိုင်ကြဘူးနော်ကဲတော့ချက်စားကြဒါနဲ့ပဲအချိန်ဆုံးတော့ကာမတဏှနဲ့ကုန်ကြတာပေါ့ဗျအပြေသွားဖို့များတာပေါ့ဟုတ်လားကဲဒါနဲ့နှာခေါင်းပြီးတော့လျှာသွားမယ်အော်နားပြီးသွားပြီနားပြီးတော့နှာခေါင်းဟုတ်လားနှာခေါင်းကြတော့ဓာနိစပေါ့ဗျာနှာခေါင်းပေါ့ဟုတ်တယ်မလားဓာနိစပရိစ္ဆာခန္တေစဥပိသတိကာဏဝိညာဏဒိဏသင်္ကတိဖတ်တော်သို့ဒီဘက်အမှန်သောအပြန်လေးနဲ့ပြောကြအောင်ဆို။ရှားတာချင်းတော့တူတယ်တဲ့။ရှားတာဓာတိပေါ်တာတော့ဝိဘက်ကတော့သောတာဝဉ္စီစိတ်ဆိုတော့ဓာတိတူတယ်။နာသိလည်းတူတာပေါ့ဒါဝိဘက်စိတ်တွေဟုတ်ကြအိဝိဘက်စိတ်တွေ။နာနာချင်းတူပေနဲ့တယောက်ကကြိုက်တယ်တယောက်ကမကြိုက်ဘူးတဲ့။ဝိဘက်ကတော့အမှန်သောကြတော့ပြန်နေတဲ့ဗျာ။နော်။ဝိဘက်အမှန်ကဲဒုံရင်တိကြည့်။တချို့ကြတော့မှုလိုက်တာလို့ပြောတယ်ဒီကရတော့ခေါင်းဆောင်ကြိုက်တယ်။နိုင်တာမကြိုက်ဘူး။ကြိုက်တယ်လူကြ။ကြိုက်တယ်လူကြတော့လေ။မွေးလိုက်တာ။မကြိုက်တဲ့လူကြတော့ကဲဝိဘမဇောကြတော့တူရလား။မတူဘူး။အဲ့ဒီဇောမတူတာဘာကြောင့်လဲလို့မေးတာဟုတ်တယ်သူက။အဲ့ဒါကတော့တတဝအလိုက်ဇေယိုက်ကြည့်ပြီးတော့ဖြစ်ကြတာပါ။ကြိုက်တဲ့လူကြတော့သောမနာတော့ဇောပေါ့။မကြိုက်တဲ့လူကြတော့သောမနာတော့။ဘာလို့ကြိုက်မကြိုက်လဲဆိုဇေယိုက်ပုံမူတယ်တာပေါ့။ဟုတ်မလားဝါဒနာဇယိုက်ပုဂ္ဂိုလ်အလိုက်မူတယ်ပြီးတော့ကြိုက်ကြတာမစင်တုံးကိုတွေ့တော့ဝက်ကကြိုက်တာပေါ့လူကတော့ပဲကြိုက်တယ်ညီစိတ်တော့အတူတူပဲအခုနေတဲ့ကမာကြီးတယောက်ကဝါတော့ပန်ကာချဖွင့်တာပေါ့အိုက်တာဟုတ်သူကကြိုက်တာပဲဟောအရင်မကြိုက်တဲ့မိရပင်မိရချပါထားပိတ်တာပေါ့ထားပိတ်တော့ဝါတဲ့ကမာဟဲ့ငါဖွင့်ထားတာဘာဖြစ်လို့နေရပိတ်တယ်ကျမမခံမမခံနိုင်တာကျမထားပိတ်တာပေါ့ဉာဏ်นี่ဖြစ်ကြလို့ဝိဘက်ကတော့ဘယ်နဲ့တော့အေးဒါချင်းမတူဘူးလားအေးဒါချင်းတော့တူတယ်ဒါမျိုးကြိုက်ကြလို့ရှိတယ်လို့အဲမကြိုက်ကြလို့ရှိတာပေါ့ဒါကဝိဘက်အမှန်သောပြန်ဟမ်ဒါလုံးလုံးကြည့်ရမယ်ဟုတ်ပါဘူး
တတဝါလည်းရဲကြည့်ပြီးတော့ဆက်ကြတာပေါ့နော်။ကဲနှကောင်းပြီးပြီလျှာသွား။ဇေဝိသပရိသရတ္တိသဥပိသတိဇိမ္မာဝိညာဏဒိဏတင်တိဖတ်တော်ပြီးအောင်တော့စောင့်ဆိုပေါ်ပဲတရားကညှိနှိုင်းတာကောင်းပါလေ။ညှိနှိုင်းတာကောင်းတယ်။မညှိနှိုင်းရင်ဒီမိုကရေစီမရနိုင်ဘူး။ဒီနိုင်ပြီတော့ညီညီညာညာလုံးမရဟုတ်ပါတယ်နိုင်ငံသားတယောက်လာတော့ဗမာဒုသန်ကြတာပဲကပ်ပြီးတော့အင်္ဂလိပ်လိုပြောကျွန်တော်တို့ဗမာပြည်မှာဒီမိုကရေစီမရသေးဘူးလို့ပြောတယ်နိုင်ငံသားရဲ့နှလုံးတောက်ထောက်ကအင်းလို့ပြောတယ်ဒါလိုက်ခဲ့ခေါ်သွားပြီးတော့တောက်ရည်ဦးစင်ရရေခွက်ဒီရေဘွက်ကခြေတော့လဲမပါပဲနဲ့ဘာဖြစ်လို့ကျိုးနေခြေခါကလည်းမေးတယ်။ကြောက်လွန်းလို့အေးအဲ့ဒါကြောင့်ဒီမိုကရေစီမရသေးတာ။ရေဘွက်တော့ခိုးတယ်ဆိုတော့ပေါ်သေးသေးမှမဟုတ်ဘူး။နော်။ဒါလားဆိုခေါ်သွားပြီးတော့မြေကြီးခြေလျောင်းနေတဲ့ဆိုင်ကမြေကြီးကျိုးနေခြေခါလည်းဒါခြေတော့မပါဘူးလေဘယ်မှသွားကြမရှိဘူးလေ။ဘာလို့ကျိုးနေခြေခါခိုးလွန်းအကြီးရောအေးအဲ့ဒါကြောင့်ဒီမိုကရေစီမရသေးတာ။နိုင်ငံခြားသားပြောတယ်အဲဒါကရုပ်ပြောင်းလာတဲ့ကာတွန်းကဆွဲထားတယ်။ဘယ်လိုကာတွန်းဆွဲထားလဲဆိုတော့ကာတွန်းကလေတထေသားတယောက်ကလင်းမြန်ဝယ်ပြီးတော့ကဘာပတ်လဲအောင်ပြ။ပထမဆုံးမောင်းချဝိုက်တဲ့ဂျပန်နိုင်ငံရောက်သွားတော့အပေါက်လေးဖွင့်ပြီးတော့နှုတ်ဆက်။ဂျပန်သူဂျပန်သားတွေကိုနှုတ်ဆက်တာ။နှုတ်ဆက်ပြီးတော့ပြန်နှင်းကြည့်တော့မှန်ဖို့နိုင်နေတယ်။မှန်ပေါ်တာဟုတ်တော့ကားတွေထွက်တာဟုတ်ဂျပန်နိုင်ငံပင်လယ်ဇာတ်ဆိုတော့မှန်ပေါ်တယ်သတ်ဆက်မောင်းသားတော့အမေရိကန်လေးရောက်တော့လက်ကလေးနှုတ်ဆက်ကြမ်းတမ်းကြည့်တော့ရမ်းစော်နံနဲ့ပေါက်ပွဲမှုတွေများတယ်။အဒီလိုပဲသူကမြုပ်ကြောင်ရေးထားတာ။ဆက်ပြီးတော့ပြန်မောင်းလာတော့အိန္ဒိယလေးရောက်တော့နှုတ်ဆက်လိုက်တော့ကြမ်းတမ်းကြည့်တော့နတ်သူနတ်သမီးစော်နံနဲ့ဟင်းစံတကူပေါ်တာ။ဒါနဲ့ဆက်မောင်းလိုက်ဗမာပြည်ကျတော့နှုတ်ဆက်လိုက်တာကြံကြည့်တော့လက်ပနာကြီးမပါတာ။စိတ်တူနဲ့ချူဆိုင်တာ။တော်တော်များနာ။သခိုးများတယ်ဆိုရင်တိုင်းပြည်ကဗမာပြည်မှာသခိုးပေါ်တယ်ဆိုရယ်တော့ဩဒါလည်းဟုတ်ပါပဲနဲ့ဒီလိုကျန်နော်အဲ့လိုပြောရဲမှတ်သားစရာလေးတွေပေါ်ပြရယ်နော်ဒါလေးကလည်းနောက်တစ်ခုတခါကြားသေးတယ်ကြုံဒီဗမာပြည်မှာအကြာကြီးလို့ခေါ်တဲ့တန်မှတ်ကြီးအင်္ဂလိပ်တန်မှတ်ကြီးတယောက်အငိမ့်စားယူသွားသူ့ကိုသွားမေးတယ်ကျွန်တော်တို့ဗမာပြည်မှာဒီမိုကရေစီရနိုင်ပါသလားလို့မေးတယ်ဟင်းတော့မရနိုင်ဘူး။ဘာဖြစ်လို့မရနိုင်တာလဲခမညာအကြောင်းရှင်းသမှာဟုတ်။အေးမင်းတို့ဗမာတွေကအယူဆတစ်မျိုးလွှဲနေကြတယ်။ပရိတ်ကြီးထဲမှာကရာဇတော်ဟာမင်းဘေးမှ၎င်းပါနေတယ်။ဘယင်ကိုမင်းတို့ကတိုင်းပြည်ပြည်သားတွေကရန်သူလို့သတ်မှတ်ထားတဲ့အတွက်ကြောင့်ဘယ်လို့မှမရနိုင်ဘူးဒီမိုကရေစီ။အခုယူရမ်းမှာဆိုဘယင်ကိုဖျားလို့ထင်တယ်။လက်ဥပိုင်ရှင်ဘုရားရှင်မာကိုချိန်ပြီးတော့ကိုယ်ပွဲတယ်။အင်္ဂလန်မှာလည်းအဲဒီဇဘက်ဘယ်မှာတို့ကိုသိယူရကြတယ်တော်ဝင်ပြီဘုရားကြီး။ချိန်မခံဘူး။ယူရရဆိုရင်ခင်ဗျားတို့ဒီကြကြည့်။လာမေးတယ်သူတို့ဘယင်ကိုသဘောကျသလားသူကြားတယ်ပြောလိုက်ပြီးပြီသဘောကျပြီ။သူတို့တော်ဝင်ပြီသားသူတွေတစ်ခုအပြည့်ပြောရင်လေသူတို့ကိုလက်သေးနဲ့တို့ပြန်မတတ်ဘူး။ဘယင်တော်ဝင်ပြီသမားသူတွေအပြည့်ပြောရင်လည်းညာကျခေါင်းပြုတ်နေတာလေခေါင်းပြတ်နေတာပြန်ပြီးတော့လာတတ်သွားတာလေ။ကြည့်မကောင်းဘူးကွာရှိကြလေကွာဘင်းရလည်းကောင်းတာဟုတ်ပါဘူးကောင်းတဲ့ကောင်းလို့တာပါအင်းရလည်းတိုင်းကနေလည်းကျဟိုကချွေတွေပဲတရားချွေတွေပဲအကုန်လုံးပဲစုစုပြီးတော့ဖះအောင်လှူပေးတယ်ကွာတချို့တော့ပဲကိုဆင်းရဲတယ်လို့ပဲဆိုးတွေအင်းကြီးတွေရှင်းတော်လေးစောင်းလေးအကုန်လိုက်ဝေပေးတယ်ဆင်းသားတွေအဲ့ဒါဆင်းသားတွေကကြိုက်တာပေါ့ဗျာဝေပေးတာဒီမှာမဝေပေးလို့နဲ့ဒီလေးကြည့်ရအောင်ဟမ်ဒါလည်းဖြစ်နိုင်တာပေါ့เออไอ้ล่ะตัวนี้มาวุบไปเลยบะยิงอ่ะถ้าพี่ก็เลยกุมารีทองเลยဆိုလို့ရှိရင်လည်းဘယင်ကိုအချုပ်ဆက်ရဖြစ်ပြီးသားတယ်သူတို့စိုက်ပြီးတော့အကျိုးမြတ်ကိုသွားပို့ပေးဟာဘယင်ကလည်းချမ်းသာတာဗောဘယင်ကလည်းတခါလေဒီกุมารีကိုသဘောကျတာဗောဗျာအဲ့လိုရှင်းมาဗောတေဇလို့ဗောသဘောကျတာဗောတေဇလည်းဝယ်ပြီးချမ်းပြတာဗောဟုတ်တယ်မလားဥဒေဇတော့ဆောတယ်နော်ဥဒေဇတို့လင်းမြောင်မောင်ကြည့်တော့ဒီကုံငါကိုရကြည့်ရတယ်ကွာသင်ဦးကလေးနဲ့ရုပ်ကောချမ်းသာတဲ့ရုပ်ပဲဆိုတာဒေဇာတော်တော်ချောတဲ့ကောင်ခန့်ခန့်ညာညာပဲလေညာသူတို့လေညာနမသူတို့ဥစ္စာတွေသူတို့တတ်ပုံပါတာဟုတ်ဗျာဒေဇာတတ်ပုံ
သူကျော်ဗျာချမ်းသာလာတဲ့သူနှစ်ဖူးကဆင်းဦးခင်းနဲ့နှစ်ဖူးကြီးမဟာနှစ်ဖူးကဆင်းဦးခင်းတော့ပါတာလေသူစားသူကျော်ပဲဒီကောင်နော်တက်40ကျော်လောက်ပဲ50လောက်ပဲရှိအောင်မယ်သူကြီးဟမ်တကယ်ဒါမင်းအဲ့ဒီသာသတော်ဝါဆိုတဲ့ဥစ္စာလေးပါနေတဲ့ကြောင့်မင်းကိုမေတ္တာပို့ရမယ်ချစ်ရမယ်ခင်ရမယ်ဓမ္မဒီမိုကရေစီရမှာခင်ဗျားတို့ကတော့ချစ်မှမချစ်တာချစ်တဲ့နဲ့ဘာချင်းချစ်ဘာချင်းရမယ်ခင်ရမယ်ကိုယ်ဘယင်ကိုကိုယ်တိုင်းဒီအုပ်ချုပ်တဲ့မင်းကိုမေတ္တာပို့ရမယ်ဟုတ်မလားတို့တိုင်းလူပြည်သားတွေလည်းကောင်းပါစေဘယင်လည်းချမ်းသာတာရှိပါစေဟုတ်လားတို့ဘုံမေတ္တာမျှပါစေတို့ကလည်းမေတ္တာပြန်ပို့သူမြေတာကိုမြေတာပေါ်ပြောဒီလုံးမမရှိတော့ဘယ်ရမလဲဆိုတာသူတို့ကလည်းလုံပြီးလောက်လုံမှာပေါ့ခင်ဗျားတို့ကလည်းလုံပြီးလောက်လောက်ဆိုမတည့်ကြအောင်ဖြစ်တာပေါ့ရာဇတော်ဝါကြီးထဲ့လာတာဟုတ်အဲ့ဒါကမကောင်းဘူးပေါ့ဗျာအဲ့ဒါဟိုအဲ့ဒီတမ်းမကြီးတို့ကလည်းသဘာဝတော့ကြာတာနော်စဉ်းစားကြည့်တာသူမြေတာရှိမှကိုမြေတာရှိမှဒါကြောင့်မလို့ဩအခုလိုတရားထိုင်နေရတာအေးချမ်းချမ်းနေရတာဟုတ်တယ်မလားဒါပဲသူ့ကိုကျေးဇူးတင်ဖို့ဘလို့ကောင်းနေတယ်သူတို့အုပ်ချုပ်လို့နော်နိုင်နိုင်နေနေအုပ်ချုပ်လို့ပေါ့မနိုင်မနေရရင်ကဲ80ခြေတုံးကတော့ဒါကြဖြားကြပတ်စံရှိတယ်သူလိုက်ပြီးတော့လူကြရဲကြဆိုဘယ်နဲ့လဲလွယ်ဘူးဟုတ်တယ်မလားအဲကြောင့်သူတို့အုပ်ချုပ်ပြီးလို့တို့တရားထိုင်ရတာပဲကြံဖန်ပြီးတော့ကျေးဇူးတင်နေတင်စားပြီးအများသူကတော့ကြံဖန်ပြီးကျေးဇူးတင်တာပဲဖမ်းမှာဆိုလို့ဟုတ်တယ်ဆက်ဆက်ကျေးဇူးဖမ်းမှာဆိုတာနဲ့ကြံမှာကျေးဇူးတင်တာဟုတ်လဲဟုတ်ပါတယ်တနည်းကပြောတယ်ပေါ့ခါတိုင်းတလားမှာ2ဘွယ်ဟောအခု4ဘွယ်ဟောတော့ခါတိုင်းက2သိန်းပဲရတာအခု4သိန်းရတော့သူ့ကိုကျေးဇူးမတင်လို့ဖြစ်မလားဗျတင်တာပေါ့ဟုတ်တယ်မလားနန္ဒသားကြီးအဲ့ဒါပါအဲ့ဒါနဲ့လျှာပြီးသွားပြီးကိုသွားကြဆိုနော်ကာယေသပရိသေဘုဒ္ဓဘေသဥပိသတိကာယဝိညာဏဒိဏသင်္ကတိဖတ်တော်သို့ဒေယမရှိတဲ့အတွက်ကြောင့်တဏှာပိစယဥပါဒနာဥပါဒနာပိစယကာမဘဝ။ဟော။ကိုယ်နဲ့လည်းစုတာပဲ။မျက်စိနဲ့လည်းစု၊နားနဲ့လည်းစု၊နှာခေါင်းနဲ့လည်းစု၊လျှာနဲ့လည်းစုဆိုင်နဲ့ဘာလို့မလား။ဟောကိုယ်ကလည်းအေးရင်နဲ့ဆိုပါထိုင်ရင်နဲ့အရာကုန်လေးတွေဖွင့်ရင်နဲ့ကာကောင်းကောင်းလေးတွေညင်ညင်ညင်စီးရင်နဲ့စုနေရပဲသူတို့လေ။ကားစီရပြောတဲ့ဘာဒီဘောနေတဏှာဥပါဒံကံနေပေါ်နေတာပေါ့။ဟာဒီကားလေးစီရငြိမ်းညာကောင်းလိုက်တာကွာ။တဏှာ။ငါပဲပြီးစီးသွားပြီးတော့ဟုတ်လား။အမျက်တင်ရောင်းဖို့ဘယ်မှာသွားထုတ်မလို့ဘယ်တော့မရမဲဆိုတော့တဏှာပေါ့။ဆွဲလန်းနေတော့ဥပါဒံပေါ့။သွားလဲရောင်းလိုက်ပေါ့ကမ္မဘဝပေါ့။ဒါမင်းအယောင်းဝယ်သမားတွေလည်းတဏှာဥပါဒံကံစုတာပဲ။ထိုင်းနေရင်လည်းစုမှာပဲနော်။အဲဒါကိုယ်ကလည်းစုနေတာပဲ။ကဲမနှောသွားကြ။ကမနောရောကျေတော့တဖြည်းဖြည်းပေါ့အရှင်မေတ္တမနောပရိစ္ဆာတော်ကစာပြည့်လူသစ်တွေကမ်းပြီးပြီနော်ကိုရှင်သစ်တွေကမ်းထားပါအေးအဲ့ဒါနှစ်ဖက်ကကြတော့ဒါချက်ခဲကြည့်ရမှာလားနော်အဲ့စာပြည့်မှာမနောတစ်ခုရပါလားမျက်စိတစ်ခုရပါသေးလားမပါဘူးဟောမနောတစ်ခုရဟုတ်ပြီကမနောပရိစ္ဆာတော်ကမနိသံပရိစ္ဆာဓမေစာဟောဓမေစာအရာက6မျိုးတောင်ရှိတယ်ဓမ္မဝင်တော့မသိဘူးသမရမဏံဘာနာပတာရဒုက္ခမယုတ်ကနကစိတ်သာစေစည်းကနံက2မျိုးနိဗ္ဗာန်ပညာတိဝတိနာသဒာသင်္ကေရှိတိတဲ့ယုတ်က2မျိုးပတာရဒုက္ခမစိတ်သာစေစည်းကဒီမှာရင်4ခုဖြစ်သွားပြီပေါင်းလိုက်တော့နံယုတ်ပါပဲအောက်ကနိဗ္ဗာန်အဘောကပညာအားလုံး6မျိုးနဲ့တိုင်နိုင်နေမနောနဲ့တိုင်နိုင်တာဘယ်နှမျိုးလဲကောင်းလိုက်တော့3မျိုးပေါ့ဗျာနိဗ္ဗာန်ဟုတ်လားနာအဲ့ဒါဒီဘဝပြင်းရနာယုတ်နာယုတ်ထုတ်တဲ့နိဗ္ဗာန်အဲ့လို3မျိုးတိုင်နေတယ်ရှင်းလိုက်တော့3မျိုးပဲရှိတာပေါ့အဲ့ဒါကိုတော့လက်မှတ်ကြမှာပြကြလို့အေးစေနော်မနိသပရိစ္ဆာဓမေစဥပိစ္ဆတိမနောဝိညာဏဒိဏသင်္ကတိဖတ်တော်ဆိုတရားမကျွေးတဲ့အတွက်ကြောင့်တဏှာအာဥပါရဏပစ္စယကာမဘဝဒါမနောနဲ့လည်းစုတာပဲ
။ဒါမင်းတနေ့မျက်စိရလဲစုတာမနေဘူး။နားနဲ့ပတ်သက်ပြီးတော့စုတာလည်းမနေဘူး။ဟုတ်တယ်မလား။နှာခေါင်းနဲ့ပတ်သက်ပြီးတော့စုတာလည်းမနေဘူး။ပုစံရှိရှိသလိုစုနေတာပဲ။ရင်မွေးတွေ၊ဘာတွေ၊ခြူသေးလေးတွေနဲ့စုနေတာပဲနော်။အေး။လျှာနဲ့ပတ်သက်ပြီးတော့လဲတောဝလူနဲ့မြို့ဝလူနဲ့ဘယ်လိုမှအစားဆုံး။အိုးပဇာကြီးတော့စားနေစားနေပါဗျာ။ဒါရင်တောဝလူနဲ့မြဝလူနဲ့အကုသိုလ်ဘယ်ကပိုဖြစ်။ဒါတော့ပြောင်းမှနေသေးကြီးလား။ဒီမှာအကုသိုလ်တွေများအောင်နေအောင်မလုပ်ဘူး။ဟိုကလေးဝစားလိုက်ဒီကလေးဝစားနေဆက်တော့မှကြတော့သမင်းပဲစားဟင်းပဲစားယူပြီးသွားကြ။ဒီမှာစားကြလည်းပတ်သက်မရှိဘူး။ဝယ်ကြလည်းဆိုင်တယ်မရှိဘူးတဲ့ပြီးတော့။တောမှနေတာမှအကုသိုလ်နေအောင်မယ်။နော်။ကဲစားရင်လည်းသူရှင်ရင်လည်းနေရင်လည်းအေးရင်လည်းသုဒေါသရီကတော့ဆရာပေါ်မှာခေါင်းလေးတစ်လုံးနဲ့ပြည့်ထည့်လိုက်ပြီးပါတယ်ဒီမှာတော့မဟုတ်မိုးရာအကောသောအနာမပံကာအေယာကွန်အဆုံးပဲတက္ကသရတော့ဆရာရဲ့ဟုတ်တယ်မလားဟာကိုတခုတည်းနေရတာပြင်းလို့ဆိုပြီးအနာမတီဗီတို့ဘာလို့မရှိဘူးလားအဲကောက်ဖွင့်ရင်ဖွင့်လိုက်တာပေါ့ဗျာဇလောင်းကလည်းအနာ၈ပေဇလောင်းနဲ့၂ပေဇလောင်းဘယ်ရပူကောင်းလဲအော်နဗီဆလောင်းကတညာလုံးကြည့်လို့ရတာတနေ့လုံးကြည့်လို့ရတာဟမ်ကဲကိလေသာရှူရာတွေရောပါတယ်ကိလေသာခေဖြစ်တာနော်ကဲဒါကြောင့်မလို့ရှူကြတာမျက်စိရလဲရှူနားမှာလဲရှူနှာခေါင်းနဲ့လဲရှူလျှာနဲ့လဲရှူကိုယ်နဲ့လဲရှူနောက်ဆုံးစိတ်နဲ့ရောရှူတာပဲစိတ်နဲ့ရတော့ပူဆိုးသေးတယ်ဟမ်ထူလိုက်ကြတာကဲဒါနဲ့တဏှာဥပါဒဏ်นี่တနည်းတည်းဘယ်တော့များမယ်ဆိုတာခံမှန်းကြီးတွက်ကြည့်သားမရင်မတွက်နိုင်ဘူးဟုတ်တယ်မလားအားလုံးလို့အိမ်မာတာနေရင်လေတဏှာဥပါဒဏ်ကန့်ဆုတာများမှာပဲတရားလိုက်လာမှာပဲဉာဏ်လေးတွေပါလေးနည်းနည်းပါးပါးဆုတာဟုတ်တယ်မလားအားလုံးမှာပဲတရားထိုင်နေနိုင်နေတဲ့အချိန်အများနေသေးတယ်တောင်းတမတူတူတဲ့အချိန်အများနေသေးတယ်မနှောနဲ့ဆုနေသေးတယ်လူကတော့ကြောင်းမှာစိတ်ကတော့အိမ်မှာဘုံကြဘူးလေတဲ့လားငါးများတဲ့ကောင်နှစ်ယောက်ပေါ့ငါးများတဲ့ကောင်နှစ်ကောင်ကတယောက်ကတကယ်ချင်းနဲ့နတ်မငါဒီနေ့အဖေနဲ့နတ်မငါဥပုံနေတို့အကုသိုလ်တွေများတယ်ကွာတဲ့ကြောင်းသွားပြီးတော့ဥပုသ်ဆောက်ပြီးတရားလေးပါလေထိုင်ရမကောင်းဘူးလားတယောက်ကမင်းကဉာဏ်များရောက်တယ်ရှိတာတဲ့ငါကမိသားစုကဒင်းကရှိရောက်ကြီးတဲ့တော်တော်များနိုင်ပါစာရုံမင်းရလင်းမင်းရောက်ဆိုတော့တခါတော့ပြားထားလိုက်ရင်တရက်လောက်ဆိုင်စားလို့ရတော့မင်းသွားဥပုသ်ဆောင်ပါကွာငါဒီရည်အာရုံပြုတ်ပါမယ်ပေါ့အေးကောင်းပြီတည်းဆိုတော့အဲ့ဒီနေ့ကျတော့တရားကဥပုသ်သွားဆောင်နော်တရားကဥပုသ်သွားဆောင်တယ်တရားကငါထွက်များတာပေါ့ဥပုသ်ဆောင်တဲ့ကွာတရားထိုင်တော့လေငါတငယ်ချင်းကလို့ဆိုဖေးချုံတော့ရောက်ပြီမနေ့ကမမီးတဲ့ငရန်ကြီးတော့မိကောင်းမိဗလားမသိဘူးအားဒီကောင်ဘယ်နှပိစာတော့ရပြီဘုဆိုဘယ်ချုံတော့ရောက်နေပြီသူကကြောင်းမာတာတရားထုံးနေတဲ့စိတ်ကပဲရောက်နေတယ်ကိုင်းနေရောက်ဟုတ်လားအင်းနေရောက်နေတယ်သူကဘိုးကတော့တကားနဲ့ငါးတံများနဲ့ငါးတံငယ်ချင်းတော့ဘုရားသီလဆောက်တည်ပြီအင်းငါးတံငယ်ချင်းတော့ဘုရားဆိုတရားထိုင်ပြီငါးတံငယ်ချင်းတော့ဘုရားဆိုသမင်းစားပြီငါးတံငယ်ချင်းဘုရားဆိုတရားထားထိုင်ပြီလူကတော့ငါးများနဲ့စိတ်ကကြောင်းနေရောက်အောင်ရည်တူလားမတူလူမတော်ဟောတယောက်ကကြောင်းပါတယောက်ကတော့ကွင်းထဲမှာဒါပြင်းနဲ့ကွင်းထဲကလူကကြောင်းစိတ်ပေါ့တရားစိတ်ပေါ့တရားထိုင်တဲ့လူကကွင်းစိတ်ပေါ့တည်လဲတည်ရောတရားထုတ်တဲ့လူကငရေကြငားများတဲ့လူကနတ်ပြည်ရောမဖြစ်နိုင်ဘူးလားစိတ်လေစိတ်ဒီနာနိယေတိလောကစိတ်ကဆောင်းတာပဲမနောပုဗ္ဗံကစိတ်ကဆောင်းတာပဲအဲကြောင့်မလို့ငားများပြီနဲ့နဗ္ဗိယံရောက်မှာဟုတ်တယ်မလားဟာစိတ်ပေါ်မူတည်တာပေါ့အဲ့ဒါလည်းကြားဘူးလေဟာဒီစိတ်နဲ့ပတ်သက်ပြီးတော့နောက်တစ်ခုသိင်းကူဆရာတော်ကြီးဟောရတာတဏ္ဍမသွားပြီးတော့သူကလည်းအဲ့တော့စာကြမ်းရန်ရောက်ပေါ့ဗျာသူကလည်းတက်ခါသာပေါ့သိင်းကူနာမည်ကြီးခါသာညောင်နှုံးမှလာဟောတော့တွေ့ကြရီဟောတယ်ဆိုပြီးညောင်နှုံးတန်ခါတွေကတရားဟောမဟောခိုင်းတားတာပေါ့ခေါ်ရင်ခင်းနေပေါ့ကြာတနာလုံးတော့တော့လည်းပရိယတ်တိပြောတော့ဖြစ်တော့ခွာကြအဲ့ဒါနဲ့ပထမတညဟောတော့ကအဲ့ဒီမဟောတာပေါ့စာရင်သားတွေမကြားခင်တညဟောတော့သူကသွားနာထောင်ဗ
ဘုဒ္ဓရနာမည်ကြီးလို့ပေါ့ယဟန္တာယဟန္တာဆိုတော့သွားပြီးတော့နားထောင်ကြည့်တာဘာတွေဟောမလဲဆိုတော့သူဟောတာလေးရတော့မစိုးပါဘူးသဘောကျကြလေးပါဆရာတော်တစ်ပါးရှိတယ်တဲ့ယွာတူယွာမှာပေါ့ယွာကြီးတူယွာမှာဆရာတော်ကြီးတစ်ပါးနေတော့အဘောဓာအောက်ကရှိတယ်အောက်ကမှာဘူးမှမထားဘဲနဲ့အဘောဓာမှာဆရာတော်ကြီးကသတင်းတော်မီတရားနှလုံးသွင်းနေတယ်တနေ့တော့ဒကမတယောက်ကငပြောသေးလေးဖြည်းချမ်းအဖြူလေးပြည့်ပြည့်ဖြူဖြူလေးသွားပြီးတော့ကတော့လေဒါနဲ့ပဲမိတ်ဆက်ပေါ်လေတပည့်တော်ဗမာနေပါလေဗမာနောက်တစ်ခါငါပြောသေးသွားလို့နောက်တစ်ခါငါပြောသုံးလေးခါသွားလို့တော့မြန်မှန်တန်းသွားတာမဟုတ်ဘူးမြန်မှန်တန်းတော့တက္ကမပြောတယ်အရှင်ဘုရားအရှင်ဘုရားတယောက်တည်းအပေါ်မှာတရားထုတ်တော့သမာဓိသိရမှာပဲနော်လို့ပြောတယ်အေးတက္ကမရာသင်တော်တို့ရတာပေါ့ဟာတပည့်တော်လည်းအရှင်ဘုရားတို့အောက်ထပ်မှာဘယ်လိုမှမဖြစ်တယောက်တည်းတရားထိုင်ခြင်းနဲ့ဗျာတပည့်တော်ဖွင့်ပေးပါလားဟဲ့အောက်ထပ်မှာလဲလေကားအပြင်ရည်တက်တဲ့လေကားဆိုတော့ဟေးလေရပါလေတဲ့နင်အိတ်လို့ရလေတဲ့အပြင်ရတဲ့အိတ်လို့ရတာဟုတ်ကဲ့တရားတမိုးတော့မဟုတ်တော့ဘူးပေါ့ဟုတ်တယ်မလားတကြောင်းစီဆိုတာပေါ့ဒီလိုအတွင်းနဲ့ကြားလို့ရှိရင်အပေါ်မှာဘုန်းကြီးတွေအောက်မှာတက္ကမအိတ်တယ်ဆိုတော့အဘတဲ့တက်မှာပေါ့ဟုတ်တယ်မလားအဲတမိုးတရားနဲ့ဟုတ်ကဲ့ရတယ်တဲ့နင်လားအထုတ်ပေါ့တဲ့ဒါနဲ့တက္ကမလားအထုတ်ဘုန်းကြီးရတို့ဘာတို့တရားအားဆိုတော့တော့စကားပြောတာနေကြာကြောင်းအောင်ပါနင်းနေတော့ဘယ်ဘယ်ကလူကဘယ်လိုလားစကားပြောနေလဲမသိဘူးဘယ်ကလူကဘယ်လိုလားစကားပြောနေလဲမသိဘူးဘယ်ကလူကဘယ်လိုလားစကားပြောနေဘုန်းကြီးတရားထုတ်လို့မရတော့ဘူးအဘူကူးပြီအဘူကူးတော့ဘုန်းကြီးကဘွားရတယ်ဒါလေးချောင်းနာချောင်းချောင်းနာချောင်းဒါလေးကက်ကက်တော့လူတွေမနဲ့ကြတော့စောစောထွက်သွားတာတွေလည်းတွေ့တယ်ဝင်တာတွေလည်းတွေ့တော့ဟာဒီကမမဟုတ်တာလို့စားရနေသူလေခေါ်မှာဟဲ့ဒီကမလာဦးနင်ပြောတော့တရားစဲအေးဖြည်းဖြည်းဆိုပြီးတော့ငါကြောင်းအောင်မှာတရားအားထုတ်ခြင်းလေဆိုငါခွင့်ပြုတယ်အဲ့ဒါနေရအခုလုံးတရားအားထုတ်တာမဟုတ်ဘူးနေတွေ့ကြတယ်လုံးပြီးတော့ငါပြည့်တယ်ညလည်းအတန်ကြီးကြားတယ်သုံးလေးရက်ကလည်းအတန်ကြီးကြားတော့ငါအမှတ်တမဲ့နေတာအခုတော့ဘယူးဆက်ကြည့်တော့ပြည့်တာပေါ့နင်မဟုတ်တာတွေလို့ဆိုတော့ငါကြောင်းမှာမနေနဲ့သွားရှင်တော်ရှင်ဗျာဒီတခြင်းတကားတော့သိကံပါတပိတော့တကယ်တမ်းအာထုတ်ပါမယ်ဗျာကကဒီတကယ်လားတကယ်နော်အေးဟုတ်ပြီတေရမတရားအာထုတ်ဒါရင်းနဲ့လာလာပဲတကားကြီးဒါတော့သူကအပေါက်လေးဖောက်တာလေလွန်လေးနဲ့ဖောက်ဖောက်ပြီးတော့တရားမထိုင်နိုင်တော့ချောင်းချောင်းကြည့်နေရတာဘုန်းကြီးလှုပ်ရှုပ်ပြီပေါ့တကားတယောက်လာလို့ချင်းအဲ့ဒီပေါက်ကဟောတာလျှောက်ခဲလေးတစ်လုံးချာတရုတ်လိုင်းတစ်လုံးချတရုတ်လိုင်းတစ်လုံးချတက်သေးပေါ့ဗျာအမောက်ကလေးကချောင်းကြီးတဲ့ပေါ့လေးရည်တရုတ်လာလိုက်တစ်လုံးချလိုက်တရုတ်လာလိုက်တစ်လုံးချလိုက်အဲ့ဒါချရမှာကြောင်းအောင်ဟဲ့ဒီကမနောက်တနေ့နင်ပြောတော့နင်လန်းကလန်းကအားထုတ်မယ်တပည့်တော်မှားတာတော့တင်းကြီးခံပါဆိုတော့ငါကတင်းကြီးခံပြီးတော့ထားတယ်နင်ရတာအခုတည်းကမပြတ်သေးဘူးဒါတွေပဲလုပ်နေတာကောင်းတယ်လားနင်မနေနဲ့သွားဟာတပည့်တော်ဘယ်တော့မှလုပ်ရအောင်မယ်တက်သေးရှိတယ်လာရှိဟောဒီမှာတော့ခက်ပဲနှလုံးနဲ့ရည်စမ်းအဲ့ကြောက်ခဲရအဲ့ဒါနေစီလာတဲ့လူအကြီးတော့ခဲ့။ငါသက်သေးပြီ။ငါချထားတော့တယောက်လာလိုက်။ကျမဗျာဒီဒီချင်းတော့သတိခံပါ။တပည့်တော်အခုတတိယအကြိမ်နောက်ပြီးတော့တကယ်ကိုလောက်ပါမယ်ဆိုပြီးတော့တက္ကမကတခါတခါကြီးအကုန်လုံးချက်ထိုးပြီးတော့ဘလူခေါ်ပါမဖွင့်တော့တရားရည်နဲ့အဆုတ်လို့။ဘုန်းကြီးကတော့သွားချောင်းကြီးရ။ဘုန်းကြီးကသွားချောင်းကြီးရ။ဘုန်းကြီးကသွားချောင်းတရားအမထုံနိုင်။သွားချောင်းကြီးရ။ဒါနဲ့ပဲနှစ်ယောက်သလုံးသေးတော့ဘုန်းကြီးကအပေကြတက္ကမကနေနတ်ပြည်ရာနိဗ္ဗာန်တော်ရသွားအောင်မတော်ကြအရေးပြန်တော့သူဆိုးခဲ့ပြေးခဲ့တာဓမ္မတိုက်ခဲ့တာတွေမိမ၄၅၆ယူခဲ့တာတွေသိရင်ကဒါဒီဆိုးတော့ဆိုးခဲ့ပါလေတဲ့ဒါပြီးနဲ့တကယ်လုပ်တဲ့အခါတို့ပြသသားလို့တော့တရားရတယ်ဆိုတဲ့အကြောင်းပေါ့လေအရှင်များတို့သူ့ကိုလေးလာတဲ့ချောင်းကြီးတဲ့ကိုယ်တော်တွေတရားမရအပေကြမယ်ဆိုတဲ့အကြောင်းဒါဘူးပြောတာဒါဘူးပြောတာဒါဘူးပြောတာဘာပြောတာလဲအေးဟုတ်တယ်ဒါဘူးပြောတာပေါ့နော်ဒါဟုတ်တယ်အဲဒါကြောင့်သူများကြောင့်မလေးစားရကောင်းတော့ပဲဒီကောင်လေးကတော့ကိုယ်လုပ်ပြတာပေါ့ဟုတ်လားဒါကိုယ်လုပ်ပြကဲကဲဒါပါပဲခေတ္တမင်းပရိစ္ဆသမုပ္ပါဆက်တာဒီဝิญဉျာစားတဲ့ခန္ဓာဒီဒီမှာဆုံးတယ်အစိတ်ကြောင့်ဖြစ်တဲ့ခန္ဓာဒါမနည်းရဟောတယ်ဒီနေ့ကတော့သလာနာပြန်စားတဲ့ခန္ဓာကဒီမှာဆုံးတယ်ကံမပေါ့ဟုတ်ကဲ့လားအဆုံးကြီးတူလားဝိဇာပြေစေယသင်္ခါရသင်္ခါရပြေစေယဝိညာဏယုတ်သလနာဖသဝေနာခန္ဓာ၅ပါးဖ
ဖြစ်ပေါ်လာ၏လူဆိုတော့တဖြည်းဖြည်းပေါ့ဗျာနတ်ဆိုတော့ဘွားလည်းဓမ္မဆိုတော့ဘွားလည်းငရဲဆိုလည်းဘွားလည်းချုပ်ပြည်တာတော့မွေးလည်းချုပ်ပြည်တာတော့ဘွားလည်းပေါ့ဟုတ်လားအခါဒီမှာမဆုံးဘူးလားအဝိဇ္ဇာစတာဒီမှာဆုံးတယ်ကေသလာနာပြန်စားတဲ့ခန္ဓာကြတော့ဘာမှဆုံးတော့တရားမရှိတော့အဲကံမြောက်သွားပြီကံမှဆုံးတယ်ကံဆုံးနေပြီကဲသိကြည့်လိုက်မယ်နော်အံကုသလကမ္မဘဝပိစ္ဆယပိစ္ဆုပံခန္ဓာပေလိုက်ကုသုဇဉ်နောင်ဖြစ်လတအနာကအပေလေးပါးတဘာဝဇာတိတေဥတေဥရရောက်တာများမှာပေါ့ဟုတ်လားအဲ့ဒါမပြောလို့လဲဆိုတော့ဘာကံစုလို့လဲအကုသိုလ်ကံတွေစုတာများလို့တချို့ကပြောတယ်တပည့်တော်ဗျာတဲ့အကုသိုလ်မလုပ်ပါဘူးအထေရောင်းတာပါတဲ့အကုသိုလ်လုံးခမည်းအထေရောင်းတာလည်းအကုသိုလ်ဖြစ်ရင်ဖြစ်မှာပဲ။ဘာလို့သူ့ထဲနဲ့ငါထဲငါထဲကိုထွက်ပါသေးငါထဲထွက်ပါသေးသူ့ထဲမထွက်ပါသေးနဲ့ဆိုတော့ဒါမစ္စရိယပဲ။ဟုတ်တယ်မလား။စိတ်ဓာတ်မစ္စရိယတွေပဲ။ဒါလည်းအကုသိုလ်ပဲ။ဟုတ်လားငါထဲရောင်းပါသေးငါမြတ်ပါသေးမြတ်ပါသေးဆိုတာဒါလောဘပဲ။ဟုတ်တယ်မလား။ဒါအထေရောင်းတာလည်းရောင်းကြမှာမရောင်းကြရင်အကုသိုလ်ပဲ။ဘာလို့လို့စီးပွားရေးရတော့လောဘနဲ့လုပ်ကြတဲ့အတွက်ကြောင့်ကိလေသာကိုရှိတဲ့လူတွေသည်ကာမဝလုပ်တယ်ကာမဝလုပ်တဲ့လူတွေသည်ဝိပါကကိုခံစားရတာကြီးပဲဝုတ်လဲနေကြတာဘာလဲနေကြတာဒါရဲ့ပုရုဇဉ်ကိလေသာရှိတာပုရုဇဉ်တွေမရှိဘူးလားပုရုဇဉ်တွေလုံးသမားဝုတ်လဲတာကြီးပဲဝုတ်လဲတာများပါတယ်လူကျင်လို့လုတ်တာလုတ်လို့ရတာရတော့ခံစားရပေါ့ဟုတ်လားအဲကိလေသာမရှိတဲ့လူတွေကြတော့လုတ်တော့လုတ်တယ်ခန္ဓာလည်းခန္ဓာဒါပြင်းလည်းလို့သူတို့ကကိလေသာကိုမရှိတဲ့အတွက်ကြောင့်လည်းဘာနဲ့တူလဲဆိုတော့ကြောက်ရှာကြီးပေါ်မှာ၆တွဲနေတဲ့ကြောက်ရှာကြီးပေါ်မှာမျိုးစစ်ပြစ်ချတော့အပင်မပေါက်တယ်လို့ပဲတဲ့မှန်တယ်မလားဝိပါကကိုနောက်ထပ်မခန္ဓာတော့ဒီဘဝတော့ခန္ဓာအောင်မဟုတ်နောက်ဘဝလည်းမရှိတော့ဘူးပေါ့ဗျာဘာဖြစ်လဲဆိုတော့သူတို့လည်းလှူတာပဲရန်တာဒါပြင်းလည်းသူတို့လှူတဲ့လူကကိလေသာကိုရှိသေးလားမရှိတဲ့အတွက်ကြောင့်အဆူတတ်မရှိတော့ကြောက်ရှာပေါ်မျိုးစစ်ပြစ်ချတော့ပေါက်သေးလားအဲ့တဲ့ခင်ဗျားတို့ကတမန်ကြနေတဲ့မြင်းနဲ့တူတာပေါ့ဗျာကိလေသာရှိတဲ့လူတွေကတော့မျိုးစစ်ပြစ်ချက်ချင်းပေါက်တာပေါ့သိမကြဘူးကုလို့ကုပေါက်တာပေါ့ဟုတ်လားအဲ့ဒါကာမတတ္တိကြံပြီးတော့အကျိုးပေးခံရတာပေါ့တဲ့အဲ့လိုကြွားတယ်ဗျာကိလေသာကိုရှိမှလဲကာမဟုတ်ကအကျိုးပေးတာတို့ချင်းဝိပါကကိုအကျိုးမပေးဘူးတဲ့၆တွဲနေတယ်လေဟုတ်လားကြောက်ပြားပုံမှာမျိုးစစ်ချတယ်လို့ပဲအပြင်ပေါက်တော့မျိုးစစ်မကြတော့ဘူးတဲ့ရန်တာလေးကြတော့ဒေတိဣဒ္ဓမတသူတိတုဒ္ဓမမြင်ကများနဲ့ယကြာကများနဲ့ယနံကများနဲ့ယစာကများနဲ့ယထိကများနဲ့ယတိကများနဲ့ယပ်ပလိုက်ပြီဖြစ်ဖြစ်ရှိပြီးတော့ရန်တာလေးကြတော့ထူသွားပြီသုံးွက်ကိုအခုမခံတော့ဒီမှာမက်ဒီပေါ်ရတယ်ဝိပဿနာမက်ဒီနော်အဲအဲ့ဒါခွာတယ်ပေါ့ကဲတရားမရှိတာလို့ဆက်တာပြောနောက်မှကြတော့တရားရှိတဲ့အခန်းလေးဟောကြဆုနော်အဲတပတ်ခါလိုက်ကြမှာမနောပရိစ္ဆသမုပ္ပါစကြတာပေါ့ဗျာသူရနေသူချိန်ပြီးတော့နော်ဒါဒီနေ့တော့ပရိစ္ဆသမုပ္ပါလေပုံပဲဟောနိုင်နောက်မှမှာပြတ်ပုံဟောကြဆုထွက်ပုံနော်ကဲအခုတော့အချိန်နဲ့ဆီပြီးသာဓုသုံးရင်ခေါ်ပြီးတော့တင်ကြဆုသာဓုသာဓုသာဓုအရှင်မရသောအဲ့ဒါမျက်စိနဲ့အစင်းနဲ့တော့ပါဠိလေးရှင်းထားကြပေါ့။၆မျိုးနော်။ကိုယ်ကိုရှင်းထားပေါ့။ဒါဟောတတ်တဲ့တော့